မြန်မာနိုင်ငံအတွင်းရှိပြည်နယ်နဲ့တိုင်းဒေသကြီးတွေကမွေးရပါနှလုံးရောဂါဝေဒနာရှင်ကလေးငယ်တရာတွေကနေ50ဦးကိုတရုတ်နိုင်ငံပေကျင်းမြို့ကိုခေါ်ယူပြီးအခမဲ့ခွဲစိတ်ကုသမှုတွေဆောင်ရွက်ပေးသွားမယ်လို့သိရပါဗျ။အဲ့ဒီအခမဲ့ခွဲစိတ်ကုသမှုကိုတရုတ်ပြည်သူသမ္မတနိုင်ငံကတရုတ်အမျိုးသားကုသိုလ်ဖြစ်အဖွဲ့ချုပ်ကကူညီဆောင်ရွက်သွားမှာဖြစ်ပြီးမြန်မာတရုတ်နှစ်နိုင်ငံချစ်ကြည်ရေးကျန်းမာရေးဆောင်ရှားမှုပူးပေါင်းဆောင်ရွက်ခြင်းအခမ်းအနားကိုလည်းရန်ကင်းကလေးဆေးရုံမှာမတ်28ရက်ကကျင်းပပါဗျ။မြန်မာနိုင်ငံကနှလုံးခွဲစိတ်ပညာရှင်တွေအနေနဲ့နှလုံးခွဲစိတ်ကုသမှုတွေအောင်မြင်စွာဆောင်ရွက်နိုင်ပေမယ့်မြန်မာနိုင်ငံဟာဖွံ့ဖြိုးဆဲနိုင်ငံဖြစ်ပြီးခွဲကန့်အရေးအတွက်နေပါကြောင့်အခုလိုမွေးရပါနှလုံးရောဂါဝေဒနာရှင်ကလေးငယ်တွေအတွက်အစေအဝါကုသမှုတစ်ခုဆောင်ရွက်နိုင်ဖို့ကိုပထမဆုံးအကြိမ်မြန်မာတရုတ်နှစ်နိုင်ငံချစ်ကြည်ရေးကျန်းမာရေးဆောင်ရှားမှုပူးပေါင်းဆောင်ရွက်တာဖြစ်တယ်လို့ရန်ကုန်ဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကပြောပါဗျာ။ကျွန်တော်တို့မြန်မာနိုင်ငံကစီးပညာရှင်တွေဆရာဝန်တွေခွဲစိတ်ကုသမှုတွေအပိုင်းတွေမှာအောင်မြင်တဲ့ခွဲစိတ်ကုသမှုတွေကိုဆောင်ရွက်နိုင်ခဲ့ပညာရှင်တွေအများစုရှိပါတယ်။သို့တော့ကျွန်တော်တို့နိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုနောက်ကျတဲ့ပုံချောင်းကျွန်တော်တို့နိုင်ငံမှာလုံလောက်တဲ့ဆရာဝန်လူကြီးအစီအတွက်ကျွန်တော်တို့မှာမရှိပါဘူးခွဲကန်းအစီအတွက်ကျွန်တော်တို့မှာခဲ့ပါလားဒီအတွက်ကျွန်တော်တို့နိုင်ငံမှာရှိတဲ့ကလေးငယ်တွေနဲ့ပတ်သက်ပြီးတော့ရုပ်ပြည်သူသမ္မတနိုင်ငံရဲ့အခြားဆေးဝါးကုသမှုခံယူမှုတစ်ခုကိုဆောင်ရွက်နိုင်ဖို့အတွက်ဒီအစီအစဉ်လေးကိုကျွန်တော်တို့ဆောင်ရွက်ခြင်းဖြစ်ပါတယ်မွေးရပါနှလုံးရောဂါဝေဒနာရှင်ကလေးငယ်50ဦးကိုအခမဲ့ခွဲစိတ်ကုသမှုပေးဖို့ရွေးချယ်ရမှာဆင်းရဲနှံပါတဲ့ကလေးငယ်တွေအသက်ပိုင်းခြားရာ၈နှစ်နဲ့၁၄နှစ်ကြာအရွယ်တွေကိုရွေးချယ်သားဖို့သတ်မှတ်ထားပြီးခွဲစိတ်ကုသလို့ရမယ့်၈နှစ်အောက်ကလေးငယ်တွေပါရှိပါကလည်းရွေးချယ်သားမှာဖြစ်တယ်လို့သိရပါတယ်ရွေးချယ်လိုက်တဲ့ဝေဒနာရှင်ကလေးငယ်50ကိုမိဘတွေအပါအဝင်ရန်ကင်းကလေးဆေးရုံကြီးကဆရာဝန်ကြီးတွေဦးဆောင်ပြီးအခွင့်အသုံးဖွဲ့ခွဲကခေါ်ဆောင်သွားမှာဖြစ်တယ်လို့ရန်ကင်းကလေးဆေးရုံကြီးရဲ့ဆေးရုံအုပ်ကြီးဒေါက်တာမြင့်မြင့်ခိုင်ကပြောပါတယ်ကလေးငယ်50ကိုရွေးချယ်မယ်သုံးသုံးဖွဲ့ပြီးတော့မှတတော်မှ59အမစင်းနဲ့အမတို့ဒီဒီမေဂျာလောက်တင်မှာပေါ်မယ်ကလေးတယောက်ရဲ့မိခင်ဆိုကုထင်းကြီးတက်ဦးလုံးနဲ့ပေါ့နော်တက်ဦးနဲ့နောက်အမတို့ရဲ့မြန်မာနိုင်ငံကအနေပြီးတော့မှဆောင်းလိုက်ဆောင်းဆောင်းလိုက်ပြီးနေဆရာဝန်တွေရောဆရာမတွေရောအားလုံးကိုစေမှာခါမဲ့ခွင့်ပြုတာပြီးနေလိုအပ်တဲ့ကုန်ကြစည်တွေအားလုံးကိုလည်းသူတို့ကပဲကုန်ကြခံပြီးတော့စီစဉ်ဆောင်ရွက်ပေးမှာဖြစ်ပါတယ်မြန်မာနိုင်ငံမှာမွေးရပါနှလုံးရောဂါကုဌာနဟာရန်ကင်းကလေးဆေးရုံကြီးမင်္ဂလာတုံစစ်ဆေးရုံမန္တလေးကရင်950ဆေးရုံကြီးတို့မှသာရှိပြီးရန်ကင်းကလေးဆေးရုံကြီးရှိကလေးနှလုံးရောဂါပြင်ပလူနာဌာနမှာကုသဖို့လာရောက်စည်းရင်းပေးသူ9000ခန့်ရှိနေတယ်လို့သိရပါတယ်မွေးရပါနှလုံးရောဂါဝေဒနာရှင်ကလေးတွေကိုကုသပေးမှုအပိုင်းကလည်းတစ်နှစ်နှစ်ယောက်လောက်သာကုသပေးနိုင်တယ်လို့ရန်ကင်းကလေးဆေးရုံကြီးရဲ့ကလေးနှလုံးအထုကုဆရာဝန်ကြီးပေါမောက်ကဒေါက်တာခင်မောင်ဦးကပြောပါတယ်နှလုံးကိုပိုက်ပြီးဆက်ကဆက်နဲ့လူအဆုပိတ်တာတွေဘလုံးလေးနဲ့ချဲ့တာတွေလုပ်ပြီးလို့ဆိုရတယ်အလုံးစုံတစ်နှစ်မှာတစ်ယောက်တစ်ယောက်ထက်ကုလို့ပြင်းနေတာနှလုံးခွဲစိတ်တဲ့ဘက်ကလည်းကျွန်တော်ကတရက်ကိုနှစ်ယောက်ထက်ခွဲနိုင်တယ်ခွဲရဆိုလည်းကျွန်တော်ကလူငါတယောက်ခွဲရဆိုအနည်းဆုံး3-4နာရီကြာပါတယ်ကျွန်တော်နှလုံးပိုက်ပြီးဆက်ဆက်ဘက်ကကုရဆိုရလဲကျွန်တော်ကတပတ်မှာတည့်ရက်မှာ၄ရက်ပေါ့တပတ်မှာအယောက်20တက်ကျွန်တော်ပို့လို့ပြီးလို့နေရတယ်အဲကြောင့်မလို့ဒီစောင့်ရတဲ့လူငါတွေကအများကြီးရှိပါတယ်မွေးရပါနှလုံးရောဂါဝေဒနာရှင်ကလေးငယ်50ကိုတရုတ်နိုင်ငံပေကျင်းမြို့ကိုခေါ်ယူပြီးအခမဲ့ခွဲစိတ်ကုသမှုပေးဖို့အတွက်ရန်ကင်းကလေးဆေးရုံကြီးမှာမတ်28ရက်ကနေ31ရက်အထိယောဂါရှာဖွေဆန်းသက်မှုတွေပြုလုပ်သွားမှာဖြစ်တယ်လို့သိရပါတယ်ဒီသတင်းကိုစံထွက်ညူပြီးတော့အေးမီဆန်ပေးဖို့ရာဖြစ်ပြီးကျွန်မအီအင်းကတင်ဆက်တာပါ